ဥဆက်လက်ပြီးတော့ကျွန်တော်ချစ်သူလူတစ်ယောက်ကိုကြားလဲကြားတယ်မြင်လဲမြင်နေရပါတယ်အဲ့တဲ့ကိုကျွန်တော်ခေါ်ခြင်းပါတယ်ခင်ဗျားတို့ချစ်တို့နဲ့တို့တဲ့ချင်းလေးကိုပြည့်တဲ့ကူပြောပြပြရအောင်နော်